ဇော်ဝင်းမောင်လိုက်လွင့်ပြီးတော့ရောင်းခဲ့တဲ့ခြံကိစ္စကျွန်တော်အဆက်ကိုဆက်ပြောပါမယ်ဆက်ပြောပါမယ်ဆိုတဲ့နေရာမှာကျွန်တော်အရင်မီဒီယိုမှာပြောခဲ့တယ်သူလိန်နေရလို့ကျွန်တော်မပြောဘူးပြီးတော့ရောင်းသူလိန်နေလို့လည်းကျွန်တော်မပြောဘူးကျွန်တော်အခုပြောပေးကြဘာကြောင့်လဲဆိုတော့ဝယ်သူတွေကပတ်စံပေးထားရတယ်ကျွန်တော်လာပြောတဲ့လူဆိုရင်17လပိုင်းနဲ့ရောက်ပေးထားရတယ်အခုကျွန်တော်တို့6လပိုင်းရောက်နေပြီ9လလောက်ရှိနေပြီဒါကြောင့်ကျွန်တော်ပြောတာဖြစ်တယ်ဆိုတော့ကျွန်တော်ပြောမှထားရှင်းတာနော်ကျွန်တော်ပြောမှထားရှင်းတာဆိုတော့သူလိုက်လွှင့်တာလေးကိုကျွန်တော် screen shot လေးရိုက်ထားပါတယ်ဆိုတော့အဲ့ဒါလေးတစ်ချက်ကြည့်ပါဖြစ်သွားခဲ့တယ်ဆိုရင်ကျွန်တော်ပတ်စံပြန်အမ်းပေးပါမယ်ပြီးတော့ကျွန်တော်ဟိုပြည်စံပြန်အမ်းမယ်ဆိုတော့ကျွန်တော်ရှေ့ဝယ်တဲ့ဘောကျွန်တော်ရှေ့ဝယ်တဲ့ဟို fan တွေဘောနော်ပရိသတ်တွေကိုကျွန်တော်စကားခံရှိပါတယ်ပြီးတော့အခုကလည်းဒီပိုင်ရှင်ဘက်ကနေကြံ့နေဖြစ်နေတော့ကျွန်တော်တို့လည်းဆောင်ပေးပါဆောင်ပေးပါဆိုတော့ကျွန်တော်တို့ကဆောင်ပေးနေပါအဲတဆွဆိုကျွန်တော်ကိုလည်းဟိုဒီ message နဲ့ဖုန်းပြောကိုစမ်းမောင်ရေးမင်းကဘယ်လိုလဲခင်ဗျာဟောဟုတ်ကဲ့ကိုကျွန်တော်ဒီလိုလေးဖြစ်နေလို့ကျွန်တော်ဘက်ကနည်းနည်းလေးရက်ဆိုင်ပေးပါခင်ဗျာတကယ်လို့ကိုဘက်ကမဆောင်နိုင်ဘူးဆိုရင်ကျွန်တော်ပတ်စံပြန်အမ်းပေးပါမယ်ဆိုကျွန်တော်ရှိရဝယ်တဲ့ပေါ့နော် fan တွေကိုကျွန်တော်နေအမြဲတမ်းအဲ့လိုလေးပြောလို့ရှိတော့ချွချော်လေးချိုးချောင်းလေးပြောနေတဲ့အဲကျွန်တော်နားလည်ပါတယ်ဒါကြောင့်လည်းအမှန်တမ်းပြောကျွန်တော်အများကြီးမတက်ခိုက်ကြဘူးလေဘာကြောင့်ကျွန်တော်ကိုလာတဲ့သူတွေကိုကျွန်တော်အကုန်လုံးကိုကျွန်တော်နေပေါ့အဲဖြည့်ရှင်းပေးတယ်နားလည်အောင်လုပ်ပေးတယ်ဟုတ်ပြီအဲဒီခုဟုတ်ပြီဆိုတော့သူပြောတာပိုင်ရှင်ဘက်ကဂျမ်းဖြစ်နေလို့လိုက်လွင့်ထားတယ်ပတ်စံတွေလည်းယူထားတယ်မဲဖောက်ပြီးမဲဖောက်ပြီးမဲလို့လေလာပေါင်းများစွာပြန်ပြန်ချိန်နေတယ်ခွန်လာရှိပြီ။ဘာကြောင့်အဲ့လိုကြမ်းဖြစ်ရလဲ။ तू ပိုင်ရှင်မဟုတ်လား။ပိုင်ရှင်ဆိုရင်ဒီခြံကိုထားပြီးတော့ခြံလားအိမ်လားကျွန်တော်မသိဘူးဗျာ။နော်။ဒီဟာကို तू ပိုင်ရှင်ဖြစ်တဲ့အတွက်ကြောင့်ဘာလို့ချက်ချင်းမဲဖောက်မပေးနိုင်ရတာလဲ။ပတ်စံနေယူထားပြီးပြီလေ။ခွန်လာတော့ရှိသွားပြီ။နော်။ဘာလို့ချက်ချင်းမဲဖောက်မပေးနိုင်ရလဲ။ဘာရီကြမ်းဖြစ်နေရလဲ။ तू ပိုင်တာမဟုတ်လို့လား။ तू တကယ်မပိုင်ဘူးလား။ဘာကြောင့်လဲ။အဲ့ဒါကိုကျွန်တော်တို့သိချင်တယ်။နော်။အခုကကြောင်နေလို့လိန်နေလို့လည်းကျွန်တော်မပြောဘူးဇော်ဝင်းမောင်လိန်နေလို့လည်းမပြောဘူးအခုဇော်ဝင်းမောင်ကိုလိုက်လွှင့်ပြီးရောင်းပေးထားဖြစ်တဲ့အတွက်ကြောင့်ဇော်ဝင်းမောင်ကိုကျွန်တော်နာမည်တက်ပြောရတာဖြစ်တယ်နော်ဆိုတော့ဘာကြောင့်အဲ့လိုဂျမ်းဖြစ်ရတာလဲအဲ့ဒါကိုကျွန်တော်သိချင်တယ်ဆိုတော့ तू ကတော့ပြောထားတယ်အဲတကယ်လို့တခုခုဖြစ်ခဲ့ရင် तू ကိုယ်တိုင်တော့ site ပေးမယ်နော်ငွေပြန်အမ်းပေးမယ်အဲဆိုတာမျိုးပြောတယ်ဆိုတော့ဒါကတော့ဖြစ်လာမလားတော့စောင့်ကြည့်ရမယ်ဆိုတော့အခုကျွန်တော်သိချင်တာကဒီကိစ္စကိုဘယ်အချိန်လိုက်လွှင့်ပြီးရောင်းပေးမှာလဲလူတွေကစကလေးကခင်ဗျားတို့ငွေပြန်အမ်းတာကိုလိုချင်လို့ဝယ်ခဲ့တာမဟုတ်ဘူးလိုက်လွှင့်ပြီးတော့ဒီဟာကိုမဲဖောက်ပေးတာလိုချင်လို့ဝယ်ခဲ့တာသူတို့ပောက်တာမပောက်တာအသာထားဘယ်သူပောက်တယ်မပောက်ဘူးကအသာထားခင်ဗျားတို့ရောင်းပြီးသွားပြီဆိုလို့ရှိရင်လိုက်လွှင့်ပြီးတော့မဲဖောက်ပေးရမယ်တာဝန်ရှိတယ်တစ်လနှစ်လလောက်ဒလေးဖြစ်နေတာဆိုလို့ရှိရင်လက်ခံတယ်လက်ခံတယ်တစ်လနှစ်လအခုက9လရှိနေပြီခွန်လာဆိုတာစရောက်တာဘယ်ဒိလဲမသိဘူးကျွန်တော်တို့လာပြောတဲ့လူဝယ်ထားတာဆိုလို့ရှိရင်ခွန်လာတိတိရှိနေပြီဆိုတော့ why ဘာလို့လဲဒါသူခုနလိုက်လွှင့်ထားတာနော်နည်းနည်းလေးဆက်ကြည့်မယ်ကျွန်တော်တို့ကအခုကျွန်တော်တို့ plane ထားတဲ့ကောက်ကြတော့ငကိုလေးကကျွန်တော်တို့ရဲ့ပို့တယ်ယူပြီးသူက plane နေတာအခုလည်းကျွန်တော်တို့အဲ့ထဲမှာ live တောင်သူစာရေးလာတာကိုလည်းဒီငကိုလေးကသူရဲ့ post တွေကိုယူပြီးတော့ကျွန်တော်က live plane နေတာတဲ့ကျွန်တော်အဲ့ဒီအရင် video တပုတ်ပဲတင်ဘူးတဲ့သူနဲ့ပတ်သက်တာဘာလဲဆိုတော့စင်ပေါ်မှာပောက်ကရပြက်လုံးတွေထုတ်နေလို့ပြောတာဘလိန်းနာမှန်တယ်မင်းမားနေလို့ငါထောက်ပြတာဟုတ်ပြီနော်မင်းမားနေရဆိုဘာလဲစင်ပေါ်တက်ပြီးဆိုတော့နော်မင်းတို့လူပြက်လို့ခေါ်တာလားလူရှင်တော်လို့ခေါ်တာလားတော့မသိဘူးပြက်လုံးထုတ်နေတာကမောင်နှင်းနှမသားနဲ့အမိကြားလို့မကောင်းနဲ့နော်နားထောင်လို့မကောင်းနဲ့အကြောင်းအရာတွေဖြစ်နေတယ်ဟာလားဆိုတော့အဲ့ဒီဟာကငါထောက်ပြတာဖြစ်တယ်မင်းတို့ကဘလိန်းနေဆိုလို့ရှင်လေဘလိန်းနာပေါ့ဟုတ်တယ်ငါဘလိန်းနေအဲ့တခုပဲမင်းကပြောထားတာရှိတယ်ဆိုတော့အဲ့ဒီဗီဒီယိုကိုကျွန်တော်တင်လိုက်တော့ကျွန်တော်အခုလာပြောတဲ့နော်သူစီကဒီခြံလားအိမ်လားမသိဘူးဗျာဝယ်ထားတဲ့လူကလာပြောတယ်ကျွန်တော်အဲ့ဒီဗီဒီယိုတင်လိုက်တော့မှသူနဲ့ပတ်သက်တဲ့ကိစ္စကိုလာပြောတာဖြစ်တယ်ဆိုတော့အဲ့ဒီကိစ္စကိုကျွန်တော်ဖြည့်ရှင်းပေးဖို့ဗီဒီယိုတင်ပေးတာဇဝင်းမောင်လိန်နေလို့လည်းမပြောဘူးရောင်းသူလိန်နေလို့လည်းကျွန်တော်မပြောထားဘူးဒီကိစ္စကမဲဖောက်ပြီးမပြောထားတဲ့ပတ်စံယူထားတဲ့ခုထိမရှင်းသေးဘူးဖြစ်တဲ့အတွက်ကြောင့်လားကျွန်တော်ကရှင်းလာအောင်လုပ်ပေးရခြင်းပဲဖြစ်တယ်ကျွန်တော်တို့ဝယ်သူတွေဘက်ကပဲရက်တည်မယ်နော်ဘာဆက်လုပ်မလဲစောင့်ကြည့်မယ်နော်ဆိုတော့ तू ပြောထားတာစက်ပြောနားထောင်ကြည့်ဖိုင်ရှင်အမားဘက်ကပေါ့နော်မောင်လေးရေဒူလေးစောင့်ပေးပါဒါကလည်းမစောင့်နိုင်ငွေလေးပြန်အမ်းပေးပါမယ်အဲ့လိုမျိုးလေးဟိုရေးထားကျွန်တော်တွေ့တယ်ခင်ဗျာ
ငွေပြန်အမ်းပေးမယ်လို့ပြောတယ်ကျွန်တော်လာပြောတယ်အကိုဆိုလို့ရှိရင်ငွေပြန်အမ်းပေးဖို့သူ့ရဲ့ KB အကောင့်ကိုပို့ထားတယ်စာရင်းပို့ထားတယ်အဲ့နောက်ပိုင်းသူ့ကိုအဲ့ဒီအမစီကနေစာပြန်မလာတော့ဘူးဘာကြောင့်လဲဖြည့်ချင်းပေးမယ်ဆိုလို့ရှိရင်အကျိုးအကြောင်းပြောရမယ်လေဟုတ်ပြီအကိုကြီးငွေပြန်လွှဲပေးမယ်ပြန်လွှဲပေးမယ်ဒါမှမဟုတ်ရှင်ဘယ်နေဆောင်ရက်အတိအကျပြောခုပြောရမယ်ဘာကြောင့်လဲခင်ဗျားတို့ရောင်းမယ် sorry မဲဖောက်ပေးမယ်လို့ပြောထားတယ်ပြောထားတာဖြစ်တဲ့အတွက်ကြောင့်မဲဖောက်ပေးဖို့တာဝန်ရှိကိုရှိတယ်နော်ရှိကိုရှိတာဖြစ်တဲ့အတွက်ကြောင့်အခုခင်ဗျားတို့အခုမဲဖောက်မပေးနိုင်သေးဘူးဗျာမပေးနိုင်သေးဘူးဆိုလို့ရှိရင်မပေးနိုင်သေးတဲ့အကြောင်းဘယ်နည်းလုပ်ပေးမယ်ဖြစ်တဲ့အကြောင်းတရားဝင်ကြေညာဖို့လိုတယ်လူတွေကိုအီယိုရောက်ထားလို့မရဘူးနော်ခင်ဗျားတို့ပတ်စံနေယူထားတာနော်ဒီတိုင်းဟာဘယ်သူမှငါတို့ဘာမှမပြောဘူးကွာအေးဆေးလေးနေလိုက်အောင်မယ်လို့ပြောလို့မရဘူးအခုဒါကျွန်တော်ဒီနေ့ဗီဒီယိုတင်လိုက်လို့ဒီကောင်ထရှင်တာကျွန်တော်မပြောဘူးကျွန်တော်လာပြောတဲ့လူကလည်းဒီကိစ္စဖြစ်နေပါရဲ့ဆိုတော့ကျွန်တော်လာမပြောဘူးဆိုရင်ဒီကောင်တွေမရှင်းသေးဘူးကျင်းတည်တယ်မရှင်းသေးဘူးအဲ့ဒါအတက်ပြောလို့ရတယ်ဒီလိုပဲအယုံယုံနေလို့ရတယ်နေုံမှာပဲတစ်နှစ်လဲပြည့်ခြင်းပြည့်သွားနိုင်တယ်အမှန်ရှင်းရမယ်လေပတ်စံယူထားတယ်လိုက်လွှင့်ပေးမယ်လို့ဂရီပေးထားတယ်ဆိုတော့မလွှင့်နိုင်သေးဘူးလားမလွှင့်နိုင်သေးရင်မလွှင့်နိုင်သေးတဲ့အကြောင်းကိုဘသူကမှမပြောခင်ခင်ဗျားတို့ကြင်ညာဖို့လိုတယ်ဟုတ်လားအခုကျွန်တော်ပြောမှထားပြောတာကပိုင်လေနာမည်ကြမှာဆိုလို့ထပြီးဖြည့်ရှင်းတဲ့ပုံစံပဲဒါပဲဆိုတော့ तू လိုက်လွှင့်ထားရရအများကြီးပြောထားတာတော့အဲ तू အဆင်မပြေငွေပြန်အမ်းပေးမယ်ပေါ့ဒါပဲပြောထားရဲဆိုတော့ဝယ်ထားတဲ့လူတွေအဆင်မပြေဘူးဆိုရင်ငွေပြန်အမ်းပေးဖို့သွားတောင်းပါနော်ဝယ်ထားတဲ့လူတွေရှိလားမစောင့်နိုင်ဘူးဆိုရင်သွားတောင်းပါစောင့်နိုင်တဲ့လူတွေဆိုစောင့်ပါနော်ဆိုတော့ပြီးတော့ဒီမဲကိုဘယ်တော့ဖောက်မလဲကျွန်တော်စောင့်ကြည့်မယ်နော်အခုသူစရောင်းတာဘယ်နေ့ရလဲမသိဘူးဒါပေမဲ့ကျွန်တော်လာပြောတဲ့လူစဝယ်တဲ့နေ့ကစက်တလာပိုင်း25ရက်နေ့ဖြစ်တဲ့အတွက်ကြောင့်အခု6လပိုင်း23ရက်ရောက်ပြီဖြစ်တဲ့အတွက်ကြောင့်9လတိတိလောက်ရှိနေပြီနော်9လတိတိလောက်ရှိနေပြီဆိုတော့နောက်ထပ်ဘယ်လောက်ထပ်ကြအောင်ပါလဲခင်ဗျားတို့ delay ဖြစ်နေရဲဆိုရဲဟာဘယ်လောက်ကြာမှာလဲတလလားနှစ်လလားဘယ်လောက်ကြာမှာလဲအဲ့ဒါကိုလေတိတိကျကျသိချင်တယ်ရောင်းသူဘက်ကဖြည့်ရှင်းချက်ထုတ်ပေးရင်ပေးမပေးရင်ဇော်ဝင်းမအောင်ဖြည့်ရှင်းမဲ့ဖြည့်ရှင်းချက်ထုတ်ပေးတော်လို့ကျင်းတယ်အဲဆိုတော့တခုရှိတာလိုက်လွင်ရောင်းတော့ဆိုမောတယောက်တည်းတော့မဟုတ်ဘူးကောင်မလေးတယောက်လည်းပါလိမ့်မယ်ပါတယ်ထင်တယ်ကျွန်တော်ပုံထဲမှာတွေ့လိုက်တာတော့ကောင်မလေးတယောက်လည်းတွေ့လိုက်တယ်အဲရောင်းတဲ့လူလားတော့မသိဘူးဒါမဟုတ်သူ့လိုပဲတန်းငှားထားတဲ့လူလားတော့မသိဘူးဆိုတော့အဲ့ကောင်မလေးတော့ကျွန်တော်မသိရတဲ့အတွက်ကြောင့်သူ့ကိုတော့ကျွန်တော်မပြောဘူးဇော်ဝင်းမောင်ပဲကျွန်တော်ပြောထားတယ်နော်ဆိုတော့ထပ်ပြောမယ်ဇော်ဝင်းမောင်လိမ့်နေမပြောဘူးရောင်းတဲ့လူလိမ့်နေလို့မပြောဘူးဖြည့်ရှင်းပေးဖို့ပဲတောင်းဆိုတာနော်ဟုတ်ပြီဒါထားလိုက်တော့ဒီကိစ္စနဲ့တဆက်ထဲမှာလိုက်လွှင့်ရောင်းပေးနေတဲ့လူတွေကိုတခုတတိပေးခြင်းနဲ့ခင်ဗျားတို့လိုက်လွှင့်ရောင်းပေးမဲ့လူကဘယ်လိုလူမျိုးလဲကျောတော့နောက်ခံပါလဲတရားဝင်ရောဟုတ်ရဲ့လားနော်ဒီလူကလိန်သွားနိုင်တဲ့အနေအထားရှိလားဒီလူများလိန်သွားရင်ငါတာဝန်ယူပေးနိုင်ရဲ့လားအဲ့ဒါတွေကိုသေချာစစ်ဆေးပြီးမှလိုက်လွှင့်ရောင်းတာမျိုးလုပ်ပါပတ်စံရရင်ပြီးရောမလုပ်ပါနဲ့နော်နိုင်ငံခင်မကောင်းဘူးနိုင်ငံရေးမကောင်းဘူးအဲ့တော့ခင်ဗျားတို့လွတ်နေမယ်လို့မထင်နဲ့နော်လွတ်နေမယ်လို့မထင်နဲ့ဟုတ်ပြီလားနော်ဆိုတော့လိုက်လွှင့်ရောင်းမယ်လူတွေကျွန်တော်ခုနပြောတဲ့အချက်တွေကိုစီစစ်စဉ်းစားပြီးမှလိုက်လွှင့်ရောင်းတာမျိုးကိုလုပ်ပါမဟုတ်လို့ဒီလိုပြဿနာမျိုးတွေထပ်ပြီးကြုံလာမယ်ဆိုရင်ကျွန်တော်တို့ရဲ့ရှေ့ထွက်လာဖို့ဝင်မလေးဘူးဟုတ်ပြီနော်ဒီတော့ဒီဇော်မောင်ကိစ္စကိုပြန်ပြောမယ်ဇော်မောင်လိန်တယ်လို့ကျွန်တော်မပြောဘူးရောင်းသူလိန်တယ်လို့ကျွန်တော်မပြောဘူးဖြည့်ရှင်းပေးဖို့ကိုလိုချင်တယ်ဒီမဲတွေကိုဘယ်တော့ဖောက်ပေးမှာလဲမဖောက်ဖြစ်တော့ဘူးဆိုလို့ချင်းလဲပတ်စံတွေကိုဘယ်နဲ့နောက်ဆုံးပြန်ပြီးတော့အမ်းပေးမှာလဲအဲ့ဒါကိုသိကြပါတယ်အဲ့ဒါလေးပိုင်ရှင်ရဖြစ်ဖြစ်ဇော်ဝင်းမောင်ဖြစ်ဖြစ်ဖြည့်ရှင်းပေးပါဟုတ်ပြီနော်